အလုံးပဲမင်္ဂလာပါရှင် Audio Box မြန်မာ Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့ဆရာဝင်းတင်ထွန်ရေးသားထားတဲ့အယူတိုက်ဆိုတဲ့ပြည့်ရမှန်ထောင်ဝတ္ထုတို့လေးတစ်ပုဒ်ဖတ်ပြပေးလိုက်ပါတယ်ရှင်အယူတိုက်ဒီကောင်အယူတိုက်ပို့ပြီးပိတ်လိုက်ဒုတိယထောင်ပိုင်းကြီးဘိုးကြီးရဲ့မျက်နှာကတင်းမာခက်ထန်လာသလိုလေတံကလည်းမာကျော်ရင်ထော်နေသည်ဒီနှုတ်မိတ်တန်ရဲ့အောက်မှာကျွန်တော်ဒီအယူတိုက်ထဲရောက်လာရသည်လွယ်လွယ်ကူကူအေးအေးဆေးဆေးရောက်လာရတာတော့မဟုတ်ပေ။ချီချင်းခတ်ခံထားရသည့်ကျွန်တော်ကိုဂက်စတာပိုမျက်နှာပေါင်းနဲ့ထောင်ချက်တန်းထွေးဆိုသည့်အကောင်ကခေါ်လာသည်။သူ့နောက်မှာကဝါရာပေါက်စားတယောက်။ပါရဝတီထောင်ထောင်စင်းရုံအဝင်ပါဝါရောက်တော့ထောင်ချက်တန်းထွေးက"ဟိယ၊ခါကချီချင်းချိုးဖြုတ်လိုက်"ဟုခက်တင်းတင်းပြောသည်။ချီချင်းနဲ့တဆက်တည်းတန်ထောင်နှစ်ချောင်းပေါ်ကဂွင်းနဂွင်းချလက်ဖြစ်ကျွတ်အိတ်လေးရှို့ချီထားပြီးကပတ်ပေါ်ချီနှောင်ထားရတဲ့ကြိုးစားကိုဖြုတ်ချလိုက်တော့ချီချင်းထောင်နှစ်ချောင်းကပါလက်ကင်တန်ခွင်းနှစ်ခွင်းကကျွန်တော်ခြေဆောင်ရှိမြေပြင်ပေါ်ကျသွားသည်ခြေထောက်မှာခတ်ထားတဲ့ခြေချင်းခွင်းကတော့ခတ်ထားစေအတိုင်းပေါ့ကျွန်တော်မျက်လုံးအစုံကပပတ်လေကိုဝေးကြည့်လိုက်တော့ဝက်ပုတ်ကြက်ပုတ်လှုပ်ထားရာထောင်တိုက်အပေါ်ဓာတ်တစ်ခုစီကနေကျွန်တော်ဘဝတူရဲဘော်တွေဖြစ်တဲ့ကိုစန်းနုထွန်ဝင်းအောင်မင်းတို့ကလှမ်းကြည့်နေကြသည်စိတ်မကောင်းစွာနဲ့လှမ်းကြည့်နေပုံရသည်ဟိအောင်ထိုင်လို့တန်ထွေးကပြောသည်ကျွန်တော်ထိုင်ပေးလိုက်သည်ဒီကနေဟိုယူတိုက်စီဖားကုန်ခုံဝင်တန်ထွေကဂက်စတာဘိုမျက်နှာထားအပြည့်ဖြင့်အမိန့်ဆက်ပေးသည်ကျွန်တော်ကဆုံးဖြတ်ချက်တစ်ခုကိုချပြီးပါပြီမဝင်နိုင်ဘူးဘာကွာမေးလို့မဝင်နိုင်ဘူးဖားကုန်ဘယ်တော့မှမခုံဘူးမဝင်အောင်ကွာမဝင်အောင်ကွာဆိုတဲ့အတန်နဲ့အတူကြောပေါ်ဘလုံးကန်တလို့ဆောင်းကန်လိုက်တဲ့တန်ထွေရဲ့စစ်ဖက်နဲ့အစုံဟာဘယ်ပြန်ညာပြန်အဆက်မပြတ်ရောက်လာပါသည်ကျွန်တော်ခန္ဓာကိုယ်ဟာမြေပေါ်မှာလိမ့်နေပါသည်ခြေတော့ကခြေချင်းစုံနဲ့ခြေချင်းဆိုင်ရာဓာတရာတွေရဲ့အတန်ဟာလဲတဘုံဘုံအတန်တွေကြာတချွန်ချွန်တချွန်ချွန်မြည်ပြီးဒလိန်ခောက်ခွေကြလာပါသည်ကျွန်တော်ကအာယူပြီးလဲနေရာကမတ်တရက်ဖို့စူးစမ်းကြည့်ပါသည်ခြေချင်းတရွတ်တိုင်းနဲ့ကျွန်တော်ခန္ဓာကိုယ်အနှံ့အပေါ်တန်းထွေးရဲ့လက်တီရောခြေတော့ပါထိုးတန်ကန်တန်လက်စွမ်းပြတန်တွေအဆက်မပြတ်ကြာရောက်လာပြီးလဲလိုက်ပြူလိုက်ရှေ့ရောက်လိုက်ဖြစ်နေပါသည်မင်းကဘာကောင်းမှုလို့လဲကွာနိုင်ငံတော်အလံကိုအလေးမပြုနိုင်ဘူးပြောအောင်ကွာပြောအလံကိုအလေးမပြုခြင်းနဲ့မရီလို့မပြုအောင်ကွာမပြုအောင်ဆဲတန်ဆိုတန်အညိုတကြီးပြောဆိုတန်တွေနဲ့အတူဖနှက်နဲ့ဆောက်ကန်တန်လက်သီးနဲ့ပြထိုးတန်တဘုံဘုံတခွက်ခွက်တချွင်ချွင်အတန်တွေဟာပဝင်းကျင်အနှံစူညံထွက်ဆင်းနေပါသည်ကျွန်တော်တို့လုံးဟာလေ၃လေးချက်လောက်သာစူးစူးနင်းနင်းပြင်းပြင်းထန်ထန်ခန်းစားလိုက်ရပြီးထူပူထုံကျင်သွားရင်နာမန်းမသိတော့လောက်အောင်ရောထွေးသွားရရင်ဒလိန်ခောက်ခွေဖြစ်နေရပါတော့သည်ဟိအောင်တန်တွေမဖြစ်တာလေအတန်တန်ကြားလိုက်ရပြီဒီမေလိုးကအလံကိုအလေးမပြုနိုင်လို့အယူတိုက်ပိတ်ဖို့ထောင်မင်းကြီးကအမိန်ပေးလိုက်လို့လာပို့တာဥတည်အောင်ဆိုတဲ့တန်ထွေးရဲ့အတန်ထွက်လာတာကိုပါလဲနေရကကြားလိုက်ရပါသည်အေးအေးငါပေးငါပေးငါဆက်ကင်လိုက်မယ်ဆိုတဲ့ထောင်ချက်ကိုတင်အောင်ဘိုက်ဘူးကြီးရဲ့တန်နဲ့အတူအေးဗျာကျွန်တော်ကအဆောင်ပြန်ပြေးအောင်မှခမရပဲဆက်ကင်လိုက်တော့ဆိုတဲ့တန်ထွေးရဲ့အတန်ကိုလည်းဆက်ကြားရသည်တန်ထွေးခက်သွက်သွက်ပြန်ထွက်သွားချိန်မှာထောင်ကျက်ပိုက်ဘူးကိုတင်အောင်ကြီးကထထထနိုင်သေးရဲ့လားဆိုပြီးကျွန်တော်ကိုလဲနေရကဆွဲထူသည်ပိုက်ဘူးကိုတင်အောင်ကြီးဆိုတာကလည်းတာယာဝတီထောင်မှာလက်တံပြောင်းတဲ့နေရာမှာနာမည်ကြီးဖြစ်သည် FRC တရုတ်နှစ်ယောက်ကိုနန်ယိုးကျိုးအောင်ရိုက်ခဲ့ဘူးပြီးတယောက်ဆိုရင်သူရိုက်ခဲ့ဘူးတဲ့တန်ရာတန်ချက်နဲ့ပဲတည်သွားခဲ့ရဘူးသည်အဲ့ဒီလူလူဖြစ်သည်ကျွန်တော်တို့ကိုတာယာဝတီထောင်ပြောင်းဖို့တော့ကျွန်တော်တို့ကိုထားမဲ့တိုက်တန်းကိုကြိုတင်ပြင်ဆင်ထားခဲ့ပြီးအဲ့ဒီတိုက်တန်းတွဲကိုတာဝန်ခံကိုင်ဖို့ကိုတင်အောင်ကြီးကိုအထူးရွေးချယ်ထားရင်ကျွန်တော်တို့နဲ့ပထမဆုံးပူးစာဆောင်ခဲ့ရသူဖြစ်သည်အသားကမင်းမဲလူကကင်တိုတိုတောင်းတော့အထူးပေါ်လွင်နေတာကသူ့ရဲ့ဦးစီးရီလိုဗိုက်ပူပူကြီးနဲ့လူမိုက်မျက်နှာပေါက်ဖြစ်သည်ဒါပေမဲ့ဘာရဲ့လို့တော့မပြောတတ်သူကိုင်းတဲ့တိုက်ခန်းတွဲမှာသူနဲ့ကျွန်တော်တို့လင်းကားလာလောက်အထူးဆောင်ခဲ့ရုံခဲ့ရပေမဲ့ကျွန်တော်တို့နဲ့ပြဿနာတစ်ခါမှမကြုံခဲ့ဘူးပါရိုက်တဲ့နဲ့တဲ့နေရာမှာနာမည်ဆိုးနဲ့ကြော်စောတာကတော့ကိုတေအောင်ကြီးဟာနံပါတ်၄ဖြစ်သည်ကျွန်တော်ကဒီတစ်ခါတော့ကိုတေအောင်ကြီးရဲ့လက်စွမ်းပြတန်ကိုကိုတိုင်ကိုကြကြုံရတော့မယ်။ gain ဘလို့များလက်စွမ်းပြ gain တွေလိုက်လိမ့်မလဲ။ကြိုက်တယ်လို့သာထုပေတော့ဆိုတဲ့မျက်နှာမျိုးနဲ့သူ့မျက်နှာကိုလှမ်းကြည့်လိုက်သည်။လာလာဟိုရှိကတိုက်ခန်းစီခတ်တော့တော့ဝင်လိုက်လို့လေတန်ခတ်တိုးတိုးနဲ့ပြောရင်ကျွန်တော်ကိုလက်ဖြားနေတော့မတိုးပဲအဝင်ခိုင်းသည်။ရိုးရိုးပဲဝင်ခိုင်းသည်။တိုက်ခန်းနဲ့ကျွန်တော်ဝင်ရပြီးတိုက်ခန်းတော့ကိုပိတ်နေရင်ကမင်းအတော်မိုက်တဲ့ကောင်ကွာငါလွှဲယူလိုက်လို့ပေါ့နို့မဟုတ်ရင်မင်းတိတက်ခံရနိုင်နေ
咱吹个，俺家着季节十度嘛，外路兄弟来多啦。奶奶嘞，爸妈不管，没下个照顾买家顾管。路，你咱周周呢，这片道道表多的，见到周周姑俺我多米达蛮，马达蛮那看那他，哥哥没爱蛮那给他照，技术真是撇个那文米达嘞蛮吧。毛毛奶奶呢，偏手薄来下来语音，你这天要来呀嘞，撇撇嘴，边身上里面边的。唐娃啦，这家单腿耶，可是大不面他。唐梅姐哟，张文家唐木里单轮耶，面满着温温呢，边三面大还面他。昨天唐万吉不急耶，吹开面满吉家嘎，结结实实拿起面喽。比着，提高哎呦，大步背来说嘞，舒舒下下的。阿木嘎，那俺那阿兰哥雷没表木，曼嘎罗，玛莎拉阿兰哥，白龙嘎嘛雷没表给家啦，因生唐妈个的嘎撇的。见到路也无阿路，玛莎拉阿兰立马表示送票去查查价位哒。唐表母回答的，因生朝阿上抱着马东家嘞，小弟朝马阿兰立表示谢谢庙，将对银山给阿银，玛莎拉阿兰哥立马表示阿姨。大妹妹，阿龙的估计阿内组路片的人，TTG 保留们的财物，阿面上阿龙上片，阿面阿里就没得到些白家务，五角钱立表示们老婆手臂送票查给家巴的。大家屋里头摇摇钱，地段再看的拆看呀，钱我将来压着。阿兰别的那个，银山街偏帮我们拉呗。再听阿爷昂他比的闹，阿桑瑞西快步来的卡，第二的桑他看是偏多家的。伢一桑在压的卡，过看顾家呀嘛，你家呀的。大家屋里头嘛，没那一桑碰见，阿兰的离表是真实的。阿兰离表亲嘛，见到阿龙，顾西呀一看那个呢，没得像你家呀话的。雷表说的淡薄拉音，特别爱那雷表家呀的，爱的六千台，见到家着，看那些六千老马大爷你那边，白老马雷没表我们那边，见到你爷爷少爷，上母单位家里的单腿家，见到过，生生世世地单来抢你的啦，把将雷老没表这边，见到两个雷没表的地多的，见到过靠对边，把路两个雷没表的来说啥没的，见到家嘞没表哪一张皮来的。单吹个，啥么的，我么的，免得他呢。诶，他没用这买路标牌，他呢，没呢，拖拖的。别的那罗啥位数啦，就拿地来的。然后也底下给啥，白路歪撇撇，银山也罗买数啦，送票车查来边。看么多位买，这上段是就拿路，俺娘也往那五个，地皮标标来把的。俺娘也往困难五十呀嘛，就拿把稳当五个，地也上嘛撇的，见雷五撇的，五撇的。高山路、崇文、澳门路个，各一带文件集团个，这车上马撇的，他们啥比啥钱嘛？这脑壳暂时掉个哪个话的？民间勇敢是多呀话的，民间勇敢是为嘛？张文家他们里谈论下，慢慢里的问问呢，他你话的，杜鹏个努努呢，假设明大汉帮你的，阿杰那呢，常文呢，白肉嘛，这单呢他们十三亚苏的木，前面崩山对面他坚强了，没标着边。路线嘛，隔了台路线不美，就那个台路没标吧？大妹妹，路面哪不嘛？爷爷说说那个边来没黑熟嘞，咱们有家他们都要也一样破边木没有没事吧？哪个单子个？那个一边拆开来边，都那就那聊天你他妈，都个？他们两个两个连没标哪一步都标得熟，张文家上木个拉大多嘞？就那个他们熟的南沙东边，新人姐姐没的。จนอก้าทราบเปล่าเราไม่เข้าป่าวูตูก้าบาลูเลี้ยไม่พูดอะไรลุงมีลูจนอก้าเปล่าอย่าละตูก้าใส่มะก้าวหันจะแช่จีบีขมย่าก้าเลยเปล่าถ้าจีเจเทียบตานามันเข้าเพ่เลี้ยไม่พูดอะไรบ่กางยิงไรปีตัวละเว่ไม่พูดอะไรบ่เปล่าจนอก้ากางยิงไรดีจนอไม่พูดไหนมูเปล่าบาลูร้องตูก้าน้ำมันเลยตัวแต่ดอจีบีไม่ละดีจนอคู่ท้องจ้าละนั่งไงยิ้มมูบ่าสู้ยากูสั่นเจเน่ไม่ยอมจีได้เปลี่ยนหมู่บ้าแต่ชาบ้าเปลี่ยนหมู่มาไม่ใช่บุไอ้ที่ตัวสู้ยากจะน้องกูท้องชาท่าละอะคู่สู้ต้องนี่ใช่บ้าบีจะน้องที่สู้ยากูยอมจีไม่ใช่บ้าบุที่สู้ยากแหลนสู้รากูเลยเลี้ยไม่เปลี่ยนไหนมาบุจะน้องก้าจูดินเส้นตาท่าบิดาสกหลงเรียดายตะลงเจนพี่ไล่บ้าดีสู้ยากูยอมบ้าไม่ยอมบ้าสู้ราจะน้องพามาไม่เปลี่ยนมาบุจะน้องเปลี่ยนลูกยากได้กี่สามหกบ้าบุแต่เป็นไหมนั่นไงน้องแหลนกูเลี้ยเปลี่ยนอะไรเนี่ยสู้ยากูยอมนะไม่ยอมนะพ่อมาไม่ใส่มาบุเขมียาเลยปัญญาได้เดียวไปเส้นทางจีบะเดียวดูรัสเซียรู้ลูก
ကွန်မြူနီနိုင်ငံကခေါင်းဆောင်ကြီးတွေလာကြတဲ့အခါသူတို့ရဲ့နိုင်ငံတော်လမ်းကိုအပြန်အလှန်အလေးပြုကြတာပဲလေ။ဒါယုံလို့လို့ပြောမလား။မယုံယုံယုံထုံးတမ်းစင်လာရနှစ်နိုင်ငံအလံကိုအလေးပြုရတာပဲ။အဲ့ဒီလိုသဘောထားလိုက်ပေါ့ဗျာ။သူကဖြေးလေးစွာပြောရင်း"ကဲဘယ်နဲ့လဲ"ဆိုတဲ့အကြည့်နဲ့ကြည့်လာသည်။ကျွန်တော်ရဲ့လွဲမှားနေတဲ့အမြင်အယူအဆတွေကိုချစ်ပြက်ပြီးသဘောထားမှန်မှန်ကန်ကန်ထားတတ်ကြည့်တတ်အောင်အပိုင်သွန်သင်လမ်းပြပေးနိုင်လိုက်ပြီဆိုတဲ့အကြည့်မျိုးနဲ့ကျွန်တော်မျက်နှာကိုပြုံးကြည့်နေသည်တကယ်ကိုပြဿနာမင်းသားတယောက်အကြည့်မျိုးလက်ချာရိုက်ကောင်းတဲ့ဗမောက္ခကြီးတယောက်ရဲ့အကြည့်မျိုးအဲ့ဒါကတန်တမန်ကိစ္စပဲအပြန်အလှန်အလေးပြုကြတာပဲအခုဟာကအဲ့ဒါနဲ့မတူဘူးလေကျွန်တော်ကစောဒကတက်လိုက်တော့သူကခေါင်းကိုပြဿနာမင်းသားတယောက်လိုဟန်ပါပါရန်ရင်ကျွန်တော်မျက်နှာကိုငေးကြည့်နေပြန်သည်ခမားစဉ်းစားကြည့်ခမားလည်းရန်ကုန်မှာရုပ်ရှင်ရုံတွေသွားပြီးရုပ်ရှင်တွေဘာတွေကြည့်ဘူးမှာပဲကိုဟာကိုပတ်စံပြီးပြီးသွားကြည့်ရတဲ့ရုပ်ရှင်ရုံတွေလေရုပ်ရှင်သွားကြည့်တာတော့ရုပ်ရှင်လာကန်ဒီနိုင်ငံတော်အလံစပြရင်အလေးပြုကြရတယ်လေအလေးမပြုရင်ဖမ်းပြီးဒဏ်ရိုက်နိုင်တယ်တရားစွဲပြီးအရေးယူနိုင်တယ်ဒါဟာနိုင်ငံတော်ဥပဒေပဲအခုဟာကဒီနေရာကရုပ်ရှင်ရုံတောင်မဟုတ်ဘူးထောင်မှာလဲနိုင်ငံတော်အလံကိုအလေးမပြုတာဟာအရေးယူနိုင်တဲ့ပြစ်မှုပဲအဲ့ဒါကြောင့်သူကစကားစားဖြတ်ရင်ကျွန်တော်မျက်နှာစီထိုက်ကြည့်မှာအဲ့ဒါကကိုကသူ့ရုပ်ရှင်ရုံနဲ့သွားကြည့်တာလေကိုကသူ့စည်းမျဉ်းကိုမလိုက်နာခြင်းရင်သွားမကြည့်ပဲနေလိုက်ရုံပေါ့ကိုကသူ့ဝင်ထဲဝင်သွားတာကိုမလိုက်နာတာမိတော့ခံလိုက်ရတာတော်သေးတာပေါ့အခုဟာကဒီထောင်ထဲကျွန်တော်ကရောက်ချင်လို့ရောက်ခဲ့ရတာမဟုတ်ဘူးလေသူတို့ဖမ်းခေါ်ပြီးမတရားထည့်လိုက်လို့ရောက်ခဲ့ရတာအဲ့ဒီသူတို့ပေါ့မယုံကြည်တဲ့ဆန့်ကျင်တဲ့ပြစ်မှုဆိုတာနဲ့လေထောင်ထဲနေရတာ3နှစ်ရှိပြီနောက်ထပ်လည်းနှစ်တွေကျန်သေးတယ်အဲ့ဒါဘာဖြစ်လို့ကျွန်တော်ကသူတို့မဆလာအလံကိုအလေးပြုရမှာလဲကျွန်တော်မပြုတာကျွန်တော်တရားတယ်ကျွန်တော်ကလည်းကျွန်တော်သဘောထားကိုဖော်ထုတ်ရင်သူ့ရဲ့ရှင်ပြချက်ကိုပြန်လဲခြေပါလိုက်သည်သူကဟူကနေတပြင်းတစ်ချက်မှုတ်ထုတ်လိုက်ရင်ဒါဟာနိုင်ငံတော်အလံပါဗျာနိုင်ငံတော်ကိုကိုးစားပြုထားတဲ့အလံပါဘာအလံညာအလံဆိုပြီးမကြည့်ပါနဲ့ကိုယ်နိုင်ငံကိုကိုယ်လေးစားတယ်ဆိုတဲ့သဘောနဲ့ကြည့်စမ်းပါဗျာဟူဆက်ပြီးရှင်းလင်းသည်အဲ့လိုဆိုရင်လေဟိုတုန်းကအလံဟောင်းကိုတင်ထားပါလားဘာလို့အလံပြောင်းတာလဲဒီအလံဟာမဆာလာကလုပ်ထားတဲ့မဆာလာအလံပဲကျွန်တော်အလေးမပြုနိုင်ဘူးကျွန်တော်ကလည်းသူရှင်းလင်းချက်ကိုတစ်ချက်မကျန်ဆက်လက်ခြေပါသည်သူကအကြံအိုက်သွားဟန်နဲ့အပြင်ဘက်စီကိုလှမ်းငေးကြည့်သည်ပြီးတော့ကျွန်တော်ကခမည်းအတွက်ပြောတာပါကျွန်တော်လည်းမတတ်နိုင်တော့ဘူးအခုဟာကတိုင်ထားတာဆိုတော့ခမည်းကလည်းအလေးမပြုနိုင်ဘူးဆိုတော့ထောင်ပိုင်ကြီးစီတင်ပို့ရမှာအခုထောင်ပိုင်ကြီးကရန်ကုန်စည်းဝေးသွားနေတယ်ဒုထောင်ပိုင်ကြီးစီတင်ပို့ရလိမ့်မယ်ထောင်ပိုင်ကြီးကသူကစာရေးဆရာခမည်းကငငယ်ကလေးကစာရေးတဲ့သူဆိုပြီးတန်ရုံစင်ရှိတယ်ကျွန်တော်ကခမည်းကိုပြဿနာပေါ်ပေါ်စေချင်ဘူးခမည်းစဉ်းစားပါဦးသူကကျွန်တော်ကိုဖြောင်းပြပါသေးသည်ကျွန်တော်ကကျွန်တော်ပိုင်းဖြတ်ထားချက်အရခေါင်းရမ်းပြလိုက်ပါသည်ကဲသွားနိုင်ပြီလို့သူကပြောတော့ကျွန်တော်အဆောင်ကိုပြန်လာခဲ့ပါသည်အခုဒီထောင်မှာထောင်ပိုင်ကြီးမရှိဘူးအစည်းအဝေးသွားတက်နေတယ်ဆိုတော့ကျွန်တော်ဝမ်းသာတယ်လို့ဖြစ်မိပါသည်ဘာလို့လဲဆိုတော့ထောင်ပိုင်ကြီးဆရာရန်အောင်မောင်မောင်ဟာကျွန်တော်နဲ့ရင်းနှီးခဲ့သူကျွန်တော်ထက်တန်းကျောင်းသားဘဝငငယ်တုန်းကသူ့အိမ်မှာထမင်းနဲ့ပေါင်းများစွာစားခဲ့ဘူးသည်အဲ့ဒီတုန်းကသူကကတာထောင်မှာထောင်ပိုင်ကျွန်တော်ကဦးလေးကကျောင်းထားပေးလို့ဦးလေးရှိတဲ့အင်းတော်မှာကတာခရိုင်စားပေးလှုပ်ရှားမှုတွေနဲ့အင်းတော်ရောက်ကျွန်တော်ဟာငငယ်ရွယ်ရွယ်နဲ့ပါဝင်ခဲ့ဘူးသည်အဲ့ဒီစားပေးနဲ့ပတ်သက်ပြီးဆရာရန်အောင်မောင်မောင်နဲ့တီကျွမ်းခဲ့ရဘူးပြီးကျွန်တော်ဆယ်တန်းဖြီတော့သူ့အိမ်မှာတဲခိုင်းပြီးဖြီခဲ့ရသည်အဲ့ဒီတုန်းကအင်းတော်မှာစာစစ်ဌာနမရှိသေးလို့ကတာသွားဖြေရမယ်ဆိုတော့ဆရာရန်အောင်မောင်မောင်ကကျွန်တော်အပေါ်လိုလိုလားလားနဲ့စာပေစိမ့်နဲ့လက်ခံခဲ့သည်အထက်တန်းကျောင်းသားဘဝတည်းကဗျာနဲ့ဝိထုတော်လေးတွေရေးနေတဲ့ကျွန်တော်ကိုကလောင်သမားလေးတယောက်ဖြစ်ဆရာရန်အောင်မောင်မောင်ကတည်ထားခဲ့သည်ကျွန်တော်ဆယ်တန်းအောင်ခဲ့တာသူ့အိမ်မှာတဲကိုနေထိုင်ဖြေဆိုရင်းကအောင်ခဲ့တာဖြစ်သည်ကျွန်တော်ရဲ့လက်တင်ဝိထုတော်လေးပေါင်းမြောင်များစွာကိုဆရာရန်အောင်မောင်မောင်ဖတ်ခဲ့ဘူးပါသည်ကံကြမ္မာရဲ့အလှည့်ပြောင်းတွေအောက်မှာ14 5နှစ်ကြာမှာကျွန်တော်နဲ့ဆရာရောင်မမောင်ပြန်လည်တွေ့ဆုံရတော့သူကနာမည်ကျော်တာယာဝတီထောင်ကြီးရဲ့ထောင်ပိုင်ကြီးကျွန်တော်ကအင်းစိန်ထောင်ကြီးရဲ့ထောင်ပြောင်းပို့ခြင်းခံရတဲ့နိုင်ငံရေးချင်းသာတကယ့်ကိုဝတ္ထုတပုတ်လိုဝတ္ထုဆန်နေခဲ့ပါသည်အလံအလေးမပြုမှုဆိုတဲ့ပြဿနာအတွက်နောက်ဆုံးထိတိုက်တွေ့ရမှာကသူနဲ့ကျွန်တော်ဖြစ်သည်သူကထာဝနာပိုင်ကျွန်တော်ကနိုင်ငံရေးချင်းသာကျွန်တော်ကကျွန်တော်နိုင်ငံရေးရည်ရည်ရဲ့အရာပြက်ပြက်သားသားရည်တည်ဖို့ဆုံးဖြတ်ထားပြီးသားဒီလိုအချိန်တွေမှာသူမရှိဘူးဆိုတော့သူနဲ့တိလွဲလွဲသွားရတာကိုကျွန်တော်စိတ်ထဲဝမ်းသာတယ်လို့ဖြစ်မိတာတော့အမှန်ပဲတနာကြီးလောက်ကြာမှာအလေးပြုဆိုတဲ့အတန်တွေနဲ့အတူထောင်မင်းကြီးရုံးပတ်စီဒုတိယထောင်ပိုင်ကြီးပူကြီးဝင်လာတာ
ရှိခနဲလှမ်းမြင်လိုက်ရသည်၅မိနစ်လောက်ကြာမှတဖက်ဆောင်ကကျွန်တော်ဘဝသူရဲဘော်တွေဖြစ်တဲ့ဥဖေတင်ကိုစံတို့ထုံးဝင်းတို့တွေတယောက်ပြီးတယောက်ခေါ်ထခြင်းခံနေရတာကျွန်တော်အဆောင်ဘော်ကလှမ်းမြင်နေရပါသည်ဘူကြီးကတယောက်ချင်းခေါ်မင်းနေတာဖြစ်သည်တယောက်ပြီးတယောက်ကိုဆောင်ကိုပြန်သွားကြတာကိုလည်းကျွန်တော်မြင်လိုက်ရပါသည်သူတို့ဘလို့ဖြစ်ဆိုကြသလဲဆိုတာကျွန်တော်မသိပါနောက်ဆုံးကျွန်တော်လှည့်စီဆ ਾਇ ရောက်လာပါသည်ကျွန်တော်ကိုအဆောင်မူတန်းထွေးကိုယ်တိုင်လာခေါ်ပါသည်ဒုတိယထောင်ပိုင်းကြီးဘူကြီးဘလောက်ဘကွက်သားပြီးသားသလဲဆိုတာအင်းစိန်ထောင်မှာကလေးကတစုံတစကြာဘူးထားပြီးသားဖြစ်ပါသည်ထောင်မူလေးဘွားကလေးကအကျဉ်းသားတွေအပေါ်ဘလောက်ရရဆက်ဆက်လှုပ်တတ်တာအထူးသဖြင့်နိုင်ငံရေးအကျဉ်းသားတွေအပေါ်ကြမ်းကြမ်းရဲရဲကြိုက်တွေနှိပ်ကွတ်တတ်တာကြားသိထားပူပြီးသားဖြစ်သည်ထောင်မူဘွားကလေးကနိုင်ငံရေးအကျဉ်းသားတွေကိုကိုယ်တိုင်လက်တံပြောင်ပြောင်ဝင်ရိုက်ခွဲပြခဲ့တာထောင်တွင်းရောက်ចောင်းသားရဲဘော်လေးတွေကိုပတ်ပတ်ဆက်ဆက်ရိုက်နဲ့စော်ပလော်တီးပြခဲ့တာတွေကိုကျွန်တော်ကောင်းကောင်းကြီးကြားသိပူပြီးသားဖြစ်သည်ဘူကြီးဟာထောင်မူလေးဘွားကလေးကနမေဇိုးနဲ့ကြော်စောခဲ့သူဖြစ်သည်မချက်နဝတာလက်ထက်မှာရဲကြော်သူလားရဲဗလာလားအဲ့ဒီဘွဲတောင်ရခဲ့တဲ့သူကျွန်တော်ဝင်လာတာကိုဒူးထောင်ပိုင်ကြီးဘူကြီးဟာရွှေခိုင်းမြင့်မှန်ကြားကနေခက်တန်တန်လှမ်းကြည့်နေပါသည်သူ့ဘေးမှာထောင်မူကြီးမင်းကြီးထောင်မူလေးတန်းလွင်နဲ့ထောင်ဝါတာနှစ်ယောက်တို့ကဗျာဒိတ်ခံအနေထားနဲ့ပတ်ဝိုင်းဝန်းရံနေကြပါသည်သူကဆဆချင်းမင်းကနိုင်ငံတော်လမ်းကိုအလေးမပြုဘူးဆိုကွာဟုတ်တယ်ဘာလို့အလေးမပြုသလဲအန်ကိုတစ်ချက်တင်းလိုက်ပြီးသူကဆက်မိသည်ကျွန်တော်ကနိုင်ငံရေးမှုနဲ့ကြာလာတာကျွန်တော်ကတူတူတုတ်တုတ်ပဲအပြေပေးလိုက်ပါသည်ဒီမဲ့ဂျေးမန်နျူရယ်မှာထောင်လက်ဆွဲဥပဒေမှာအချင်းသားတိုင်းနိုင်ငံတော်အလံကိုအလေးပြုရမယ်မပြုလို့မရဘူးကွာအလေးမပြုတာဟာထောင်စည်းကမ်းထောင်ဥပဒေကိုချိုးပေါက်တာဖြစ်တယ်သူ့အတန်းကသူ့မျက်နှာနဲ့လိုက်ဖက်လာစွာထန်ပြီးတင်းမာနေသည်သူ့မျက်စိစုံကလည်းနာစီဟစ်တလာရဲ့မျက်စိဆုံးလိုအိုက်ကမန်ရဲ့မျက်စိဆုံးလိုစူးလက်နေသည်ထောင်ပိုင်ကြီးကလည်းမင်းကိုတိတယ်ဆိုလို့ငါတို့ကမင်းကောင်းကောင်းမွန်မွန်နေတယ်ဆိုရင်တက်တာအဆင်ပြေမဲ့နေရာတောင်ချထားပေးမလို့အခုတော့မင်းကစပြီးပြဿနာဖော်တာပေါ့ကွာဒါထောင်ပြဿနာပေါ်အောင်ဖော်တာကွာဒေါနဲ့မောနဲ့ပြောရင်သူ့ရဲ့သေးငယ်ရက်ဆက်တဲ့မျက်စိဆုံးနဲ့ကျွန်တော်မျက်နှာကိုစိုက်ကြည့်သည်ထောင်ဥပဒေကိုဘယ်တော့မှအချိုးဖောက်မခံနိုင်ဘူးကွာမင်းနိုင်ငံတော်လမ်းကိုအလေးပြုရမယ်ဒါငါမေမောင်မင်းနာခံစီနာကိုနာခံရမယ်ဆိုတော့တစ်ချက်လို့အမိန်ပေးတဲ့မျိုးနဲ့ခက်တင်တင်ပြောလာသည်ကျွန်တော်အလေးမပြုနိုင်ဘူးဘယ်တော့မှအလေးမပြုဘူးကျွန်တော်ကတလုံးချင်းအေးအေးဆေးဆေးဖြေပေးလိုက်သည်ဘူကြီးမျက်နှာတစ်ခုလုံးရဲတက်ရဲလာသည်စီဦးထွားဘက်တွေကြီးစားတော့မျိုးစိုးလာခဲ့တဲ့မျက်နှာအေးအေးအစီပြန်ပြန်မျက်နှာကြီးဟာမန်ပီနေတဲ့ဗီယက်နမ်ဝက်ဖြူတို့ကြီးတစ်ကောင်ရဲ့မျက်နှာမျိုးဖြစ်လာသည်မင်းကဘလို့ကောင်းလဲကွာငါနိုင်ငံရေးသမားမျိုးစုံနဲ့ကြုံဘူးတယ်။ဟိုတုန်းကဥကြောင်ငိမ့်တို့ဥပဆွေတို့လိုပုဂ္ဂိုလ်ကြီးတွေနဲ့လည်းထောင်ထဲမှာကြုံဘူးတယ်။သူတို့ကတိတ်နှက်တယ်၊တိတ်ပါတယ်၊တိတ်စည်းယုံတတ်တယ်။ထောင်ထဲမှာဘယ်လိုပုဂ္ဂိုလ်ကိုဘယ်လိုဆက်ဆံရမယ်ဆိုတာတိတ်နားလေတယ်။အနေချောင်နေတတ်တယ်။ဟုတ်တလားမဟုတ်တလားဆိုတာတော့ကျွန်တော်လည်းမသိ။ဒုတိယထောင်ပိုင်ကြီးဘူကြီးဟာကျွန်တော်မျက်နှာကိုစိုက်ကြည့်နေရင်အာနာပိုင်တယောက်ရဲ့လေးတန်းဟန်ပန်ပြင်းနဲ့ဆက်ရွှီးနေသည်။နိုင်ငံရေးသမားဆိုတာအဲ့ဒီလိုညံ့ရတယ်။မင်းကဘာနိုင်ငံရေးသမားလဲကွာကိုကိုကိုအနေချအောင်မနေတတ်ဘူးကို့အခွင့်ရေးကိုပိတ်တက်ကောင်တောက်ယူပဲဒါအကြီးမားဆုံးထောင်စည်းကမ်းချိုးဖောက်မှုပဲနိုင်ငံတော်ကိုပါစော်ကားမှုပဲဘူကြီးကကျွန်တော်အပေါ်အကြီးကျယ်ဆုံးဆွဲချက်ကြီးတွေပါတင်ရင်အပေါ်စည်းကနေမောင်းမောင်းမာမာစော်ကားပြနေသည်ဟေ့ရမင်းကငါနောက်ဆုံးမေးမယ်နိုင်ငံတော်အလံကိုအလေးပြုမလားမပြုဘူးလားသူကအန်ကိုတစ်ချက်ကြိတ်လိုက်ပြီးနောက်ဆုံးရာဇတန်ကိုတင်းတင်းမာမာပေးလာသည်ထောင်မူလေးတန်းလွင်အပါဝင်အနားရှိလူအလုံးကကျွန်တော်မျက်နှာစီလှမ်းကြည့်သည်မဆလာလန်ကိုကျွန်တော်အလေးမပြုနိုင်ဘူးကျွန်တော်ဖြေတန်းဆုံးမှာဒူးထောင်ပိုင်ကြီးဘူကြီးဟာတူတူခါခါမုံမုံတီတီအကြီးနဲ့ဆက်ကြည့်ပြီးဒီကောင်အယူတိုက်ကိုပို့ပြီးပိတ်လိုက်နောက်ဆုံးစီရင်ချက်ကိုချမှတ်ပေးလိုက်ပါသည်နောက်ဆုံးတော့ဒီတိုက်ခန်းချင်းလေးတဲ့ရောက်လာရပါတော့သည်အယူတိုက်ဘူကြီးရဲ့နှုတ်ထွက်စကားအရအယူတိုက်ဆိုပါကလားအင်းစိန်ထောင်မှာနေခဲ့တုန်းကလည်းတိုက်ပေါင်းစုံမှာနေခဲ့ဘူးပြီ။အယူတိုက်ဆိုတာတော့မကြားဘူးခဲ့ပြီ။စစ်ကွေးတိုက်လက်ပါတိုက်တို့တော့ကြားဘူးခဲ့သည်။ဒီသားရဝတီထောင်မှာလည်းတိုက်သေးနေခဲ့ရဘူးပြီ။လေသမားတပုံကြီးဆရာဆန်ကိုထားခဲ့တယ်ဆိုတဲ့တိုက်ကိုလည်းမြင်ခဲ့ဘူးပြီ။အယူတိုက်ဆိုတာကိုတော့မကြားဘူးခဲ့ပြီ။ဘူကြီးအစိုးရအယူတိုက်ဆိုတော့ဒီတိုက်ကိုဘာလို့အယူတိုက်လို့ခေါ်ပါလဲစဉ်းစားနေတုန်းရှိသည်။ဘယ်ခွေးလူထင်ရမှာတုန်းကွ။လေးပဲဟဲ့။ဆိုတဲ့အတန်နဲ့တူ
ဖျံကနေဖျံကနေတံမုံတွေကျလာသည်ကျွန်တော်အခန်းရှိထိကျလာသည်ဘေးပေညာကော်ပတ်ဆုပ်ပတ်နေပုံရသည်ကျွန်တော်ရဲ့ညာဘက်ကက်ရအခန်းကကျွန်တော်ရဲ့မတိရသေးတဲ့အခန်းပေါ်ရပ်တန်နဲ့လက်စွမ်းပြလှုပ်ရှားနေမှုပါခလားဂက်စတာပိုတန်းထွေးရဲ့ဖနှက်ချက်လက်သီးချက်တွေကြောင့်တစ်ကိုယ်လုံးနာကျင်ကြိုက်ခဲအောင့်တက်နေရကခေါင်းထောင်ပြီးထားကြည့်လိုက်တော့ကျွန်တော်အခန်းဝါရှိတဲ့တဲမှာအင်မတန်ကြီးတဲ့ခြေထုံးကြီးမာတောက်မဲနဲ့နေတဲ့ခြေထုံးကြီး၄၅၆လမလောက်ရှိမလားမပြောတတ်ပြီ။နိုင်ဝက်လောက်ကြမှာ။ဟာဒီကောင်ကတော့ရန်ထပြန်ပြီ။ကြီးပြေကိုပွားစားကျဲလို့သဲတွေရောအနှံ့ပဲ။ဒုက္ခပါပဲ။ဆိုတဲ့ညီတန်နဲ့အတူတိုက်တန်းစီဖြစ်ပုံရသူဟာတပြက်စီးတူတစ်ချောင်းနဲ့လိုက်လဲနေတာမြင်လိုက်ရပါသည်။တကယ်ကဒီတိုက်ဟာဆေးရုံဝင်းထဲကတိုက်။ဒါပေမဲ့ဆေးရုံတိုက်တော့မဟုတ်ပြီ။ဒီတိုက်ရဲ့ရှေ့ခက်ခက်ကမှတထပ်တိုက်သေးသေးလေးတစ်လုံးရှိသေးသည်။အဲ့ဒီတိုက်ထဲမှာမှစေယုံဝင်းတွင်နေခွင့်ချပေးထားတဲ့တက်ကြီးရွယ်ကိုတချို့နှိထိုင်နေကြတဲ့အတွက်စေယုံတိုက်လို့ပြောရမှာဖြစ်သည်သူတို့ကနင်းနေလွတ်လပ်သည်ကျွန်တော်ကိုထည့်ပြီးပိတ်ထားတဲ့တိုက်မှာအခန်းများများမရှိသလိုတိုက်ပိတ်ခံအကျဉ်းသားလည်းများများရှိဟန်မတူပါကျွန်တော်ဘေးကအခန်းပေါ်ကတော့သွက်သွက်လေအောင်ယူနေပြီဖြစ်တဲ့အကျဉ်းသားအယူတယောက်ဖြစ်သည်ကျွန်တော်ဘေးဘက်ကမ်းမှာလူမရှိပါတခန်းကျော်မှာတော့ယူစားပြုတ်နေတဲ့လူတယောက်သွက်သွက်ခါအောင်ယူနေတာတော့မဟုတ်ပေတစ်ချက်တစ်ချက်မှစိတ်ပေါက်တတ်ပုံရပါသည်သူကဘာမှမဟုတ် FRC လို့စည်ရင်သွင်းထားတဲ့ FRC တရုတ်စစ်စစ်တယောက်ဖြစ်သည်ဘာမှစကားလဲသိတတ်ဟန်မတူပါထောင်ထဲရောက်မှနင်းနေပါပါပဲတတ်ထားတဲ့ဘာမှစကားနဲ့ကျွန်တော်ကိုစကားပြောဖို့ကြိုးစားပါသည်သူပြောတဲ့စကားတိုင်းကိုကျွန်တော်ကနားမလည်ပြီးသူ့ကိုတော့နေ့လယ်တိုင်းတိုက်တန်းစီကိုလာပါကရေချိုးထုတ်ပေးတဲ့အတွက်ကျွန်တော်လှမ်းမြင်ရပါသည်အရက်ရှိရှိသပင်ရှိရှိအသားကဖြူဖြူနဲ့လူပုံချောတယောက်ဖြစ်သည်မျက်လုံးတွေကတော့ပုံမှန်မကျလာပဲကြီးဝေးဆိုင်ပြနေပါသည်တန်းစီကိုလာပါကဘလူဟောက်ဟောက်ဗမာစကားကိုလည်းကောင်းကောင်းနားမလည်ဟန်နဲ့သူလှုပ်ချင်တယ်လို့လှုပ်ပါသည်ဒီယူကလည်းတော်တော်ခတ်တာပဲတော်ပြီခရေတလောက်ချိုးရတော်ပြီပေါ့ငါမှတခြားလှုပ်စရာတွေအများကြီးကြံသေးတယ်ပြောလေနားမလည်ဘူးတကယ်နားမလည်တာလားနားမလည်ကြအောင်စောင့်နေတာလားကွာတေးတာတေးလိုက်ချင်တော့တာပဲကိုလာပါရဲ့ညင်ညူတန်ကရေရှိုးထုတ်တိုင်းလူလိုကြားနေမြင်နေရပါသည်ဟိုဘက်အဆုံဆုံးမှာက၂ယောက်တယောက်တခန်းစီသူတို့ကတော့ပြည်တန်သမားတွေထောင်ထဲမှာထပ်ပြီးပြမှုကျူးလွန်လို့တိုက်ပိတ်တန်းခတ်ထားတာဖြစ်သည်နေ့လယ်နေခင်းတွေမှာ FRC တရုတ်ကလေးရဲ့တရုတ်သချင်းအော်အော်ဆိုတဲ့တန်တိုင်ကိုချိန်နဲ့ကန်ပြီးစီးကြက်လိုက်တန်တွေနားဟုခမန်းကြားရပါသည်တခါတရံတော့တုတ်တုံးမှမလှုပ်ပြန်ကျွန်တော်ဗီချင်းကအခန်းပေါ်အယူကတော့တော်တော်ကိုအစဲတန်သည်တခါတခါဆဲရင်အနည်းဆုံးနိုင်ယူဝက်ကြသည်ဘယ်ခွေးမှလူမထင်ဘူးဆိုတာကတော့သူ့ရဲ့လက်သုံးစကားဖြစ်သည်ကြည်လာရင်လေခွတ်တို့ခက်လန်ကျွန်တော်ကိုရေချိုးခွင့်မပေးဂန်ဖလားလဲချစရာမလိုဆယ်ရက်လောက်ဒီတိုင်းထားသည်အခန်းတော့မှာသဲပုံတပုံနဲ့ပေါ့အင်းစိန်ထောင်၆တိုက်မှာလဲချင်းနဲ့လောင်းနဲ့နေခဲ့ဘူးတော့ဒီလောက်ကတော့ကျွန်တော်ပို့မဆန်းပေးရှိနေတဲ့သဲပုံကတိတ်မဆိုးလားဝင်းကစားက၆၆တွေ့တွေ့ဘာမှမရှိပေကို့ပစ္စည်းနဲ့ကိုနည်းနည်းပါးပါးဆိုးဆိုးနန်းစောစားပြူလာခြင်းလောက်မှာဆယ်ရက်လောက်အကြာမှာတန်းစီကိုလာပါလာပြီးတန်းရှင်းလုပ်ပေးသည်ကံဖလားနဲ့အကုန်သိမ်းကျုံသွားပြီးတဲ့နောက်သဲပုံမထားတော့ပဲကံဖလားလာပြီးတော့ဒီထောင်မှုတွေဝါတာတွေလှည့်ရင်လှည့်တယ်လို့လာလာပြီးကျွန်တော်စီစကားစမြည်ပြောလို့ရှိတာကတော့တန်းစီကိုလာပါအပါဝင်ခမုံဆရာတော်ကြီးနဲ့ဘာကြီးကံသူတို့ကစေယုံတိုင်းမှာနေရသူတွေဖြစ်သည်ကိုလာပါကအရင်ကဖုန်းကြီးလူသက်မှုနဲ့ကြလာပြီးလူဝေလဲခဲ့ရတာလို့ဆိုသည်ခမုံဆရာတော်ကြီးကအသက်80လောက်ရှိပြီသင်္ကန်းထဲတော့မဟုတ်တော့ပေအပေါ်ဖြူအောက်ဖြူထောင်ဝင်းစုံနဲ့စိတ်ပရီမဲမဲကြီးကိုလေပင်းမှလွယ်လို့ပွဲမိတ်မရပဲတရားဟောမှုတယ်လေဒါလောက်ယူနေရှာတာဘာလို့အယူတောင်မပို့သေးတာလဲအယူတောင်ပို့တင်တာပေါ့တနေ့ကိုလာပါကိုကျွန်တော်အခန်းပေးကအယူချောင်စကားဆက်မိရင်မေးကြည့်သည်မသိပါဘူးဗျာဟိုတုန်းကတော့အကောင်းနဲ့ထောင်ထဲကျမှယူပြီးအခုလိုခွဲထားတာသက်ဆိုင်ရာစတင်ထားတယ်ဆိုလားပဲအင်းထောင်ထဲမှာယူသွားတာတော့မလွယ်ပါဘူးဗျာဆက်ပြီးတိုက်ပိတ်ခံထားရတယ်ဖုန်းကြီးလူတွေကိုလာပါကညီးသည်ခမုံဆရာတော်ကြီးကတော့ကျွန်တော်အခန်းရှိအချိန်ကြာကြာလာရဲ့ရင်ပုထုဇဏောအုံမတကောတဲ့ပုထုဇဉ်မှန်သမျှအယူကြီးပါပဲသူတို့ကအာနာယူဒါပေမဲ့ဒီရဲ့ယူကတမှုတာနေတာတော့ခတ်သားရတကရဲ့ကျွန်တော်ပြုံးလိုက်မိပါသည်ဘာကြီးကန်ကတော့လေသမားအူကြီးဖြစ်သည်မျက်စိကမကောင်းရှာဒီထဲရောက်မှပိုဆိုးလာတာလို့ပြောသည်တာဝန်ကြီးစပါးမသွင်းလို့ဆိုပြီးသူတို့ရွာကောင်းစီလူကြီးကခေါ်ချင်းတော့စပါးမှမရှိတာဘာသွင်းရမလဲလို့ပြန်ပြောရင်း
အချင်းများရာကဒါနဲ့ခုတ်ခဲ့တဲ့အမှုအသက်ကလည်း60ကျော်မျက်စိကလည်းမကောင်းတော့လို့ဈေးရုံတိုက်ထဲရောက်လာတာဖြစ်သည်အလံလေးမပြူးမှုနဲ့ရောက်လာတာမှန်သိနေတဲ့ဗာကြီးကန်ကမိုးခါရီတောက်တဲ့ပုံပြင်ကြားဘူးတယ်မဟုတ်လားမိုးခါရီတောက်ပြီးဘယင်လဲယူမူးမက်တွေလည်းယူကုန်တာမိုးခါရီမတောက်လို့မယူတဲ့လူကောင်းတွေကိုအယူးတွေကအယူးလို့ပြောကြတာအဲ့ဒီလိုပဲကွာကျွန်တော်ကတော့ဒီတိုက်ခန်းချင်းလေးထဲမှာဆက်လက်တိုက်ပိတ်ခံထားရင်ဒီကောင်အယူးတိုက်ပိတ်လိုက်ဆိုတော့ဒုထောင်ပိုင်ကြီးဘူကြီးရဲ့မျက်နှာကိုပဲခဏခဏပြန်မြင်နေမိရင်ဘူကြီးဟာအာနာယူလာမိုးခါရေတောက်ယူလာဆိုတာကိုပဲသရုပ်ခွဲကြည့်နေမိပါတော့သည်ဝင်းတင်ထွန်အခုဖတ်ပြပေးခဲ့တာကတော့ဆရာဝင်းတင်ထွန်ရေးသားထားတဲ့အယူးတိုက်ဆိုတော့ပြမန်ထောင်ဝင်းတူတူလေးပဲဖြစ်ပါတယ်ရှင်တူတာရတစာပေများကိုအပတ်စဉ်တက်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော် Audio Box လေးတွေနားထောင်ရင်ဘဝမောတွေပြပြောက်ပြီးတာယာတဲ့ချိန်လေးပိုင်ဆိုင်ကြပါစေရှင်